မင်္ဂလာပ is ါခင်ဗျာအေဗလာ69ရက်နေ့မွန်လွိုင်3日ချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရစေကျွန်တော်ကိမှုန်းပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့တပိတ်ချင်းမြုံနဲ့ချောင်းကြီးရေကင်းစခန်းအနီးမှာမုန်းပေါက်괴ပြီးစစ်ကောင်စီတပ်ဖွဲ့နဲ့အိုးတီဆုံးပြီးတော့3ဦးအပြင်းထန်တန်ရာရတဲ့သတင်းမိတ်ချလာကန်ထဲမှာရေစင်းထိုးတဲ့ရဲတပ်သားအပါအဝင်2ဦးရှိနေတိဆုံးတဲ့သတင်း ဒဂုံတက္ကတိုလ်မဟုတ်အိုးကိုစေနေကပြံပြီးခွတ်တောင်းအလန်တော် site ထူကအလေးပြုတဲ့တရင်နဲ့နိသန်းတရနေ့မုံရွာမန္တလေးလမ်းမကြီးပေါ်မှာစိတ္တာနာရှင်တိုက်ဖြတ်ရေးခြိတက်ဆန္ဒပြတဲ့တရင်စားတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့မန္တလေးတိုင်းဒပိတ်ချင်းမြို့နယ်ချောင်းကြီးကြီးရွာမှာရှိတဲ့စစ်ကောင်စီရဲ့ရေကန်စခန်းနှီးမှာအေပလ6ရက်နေ့ညလေပိုင်းကမုန်းဖောက်ခွဲခဲ့ကြောင်း ဒီဘီကတော့ရိုက်စင်ပြောက်ကြားတတ်ဖွဲ့ကထုတ်ပြန်ထားပါရယ်မဏိကနေလေ၃နိုင်ဟွဲဟွင့်ချင်းကချောင်းကြီးရေစခန်းအနီးမှာပောက်ကွိုင်းမှုဖြစ်ပွားခဲ့တယ်လို့ဒိတာခန်တည်ရှင်မြင့်နဲ့နေဆက်သူရဲ့ပြောပြချက်အရသိရပါတယ်မနေ့တုန်းကအိမ်စည်းကားနဲ့ကင်းပတ်နေကြတာနေလေ၃နိုင်ခွဲလောက်မှာရေကင်းထိပ်ဘက်ကအုံးဆိုပြီးအတန်အကျည်ကြီးကြာလိုက်ရတာပြီးတော့တနတ်၅ချက်လောက်ဆက်တိုက်ဖောက်တော့တာပဲဆိုပြီးအမဲမဖော်လို့သူဒိတာခန်တို့ကပြောပါရယ် ပောက်ကွေးမှုမှာစစ်ကောင်စီတပ်ဖွဲ့ဝင်အိုး2000များမှပွဲချင်းပြီးတိုက်ဆုံးခဲ့ပြီး၃ပွင့်မူကြီးတဝိုးအပါဝင်ရဲစခန်းမူတဝိုးနဲ့ချောင်းကြီးကြီးရဆစ်ကောင်စီခံအုတ်ချိုရီမူဖူးထောင်တို့ပြင်းထန်စွာထိခိုက်တံရရရှိခဲ့ကြောင်းသိရှိရပါတယ်။အစိုးရဖောက်ခွဲတိုက်ခိုက်မှုမှာပျောက်ကြားရဲဘော်တွေပဲကအထိခိုက်မရှိဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။ မိတ်ထလာကန် theme ရေစင်းထိုးတဲ့ရဲတတအပါဝင်နအိုးရှိနေတည်ဆုံးတဲ့တရေနဲ့ဆက်ချင်ပါလေမန္တလီတိုင်မိတ်ထလာမျိုးပောက်ချောင်းကွက်တည့်ရွက်ကွက်မိတ်ထလာတောင်ဘက်ကန်အရဲမှာအေဗလဆက်ချောက်ရက်တကြံအတက်နှစ်နေ့လည်းကရေစင်းထိုးတဲ့ရဲတတတအိုးနဲ့အမျိုးသားတအိုးရ िणी တည်ဆုံးခက်တယ်လို့ဒေတာခန်တအိုးကပြောပါဗျာ ရေတတကရွာကိုခွင့်နဲ့ပြန်လာတာတကြံတွင်ဆိုတော့ငယ်ချင်းတွေဆိုပြီးမြို့ပေါ်သွားကြတာကန်ထဲရေစင်းချိုးကြတာညရောက်တော့ရင်းနေပြီးတည်ဆုံသွားတယ်လို့သူကပြောပါတယ် မေချလာမြို့နယ်မင်းကန်အုပ်စုအိုင်ဂျီရွာနီအသက်23နှစ်အရွယ်ကိုမိုးလာ ਨੇ အသက်20နှစ်အရွယ်ရဲတတာကိုစင်မင်းထိုက်တော့နော်ဦးရီနစ်တည်ဆောင်းခဲ့တာဖြစ်ပြီးမေချလာမိတတပ်ခွိုင် ਨੇ မြို့ဆက်စ်မြတ်ပါရမီလို့မှုကယ်ဆယ်ရေးအဖွဲ့ပရဟိတအဖွဲ့တွေကလိုက်လံရှာဖွေကယ်ဆယ်ခဲ့ပြီးမဲ့လည်းတည်ဆောင်းအလုံးတွေသာရှာတွေ့ခဲ့ပါတယ် ကူမူလာနဲ့ရဲသက်သားကိုဇင်မင်းထိုက်တို့ဓမ္မတာအတိုင်းရိနှစ်တည်ဆုံတာဟုတ်မဟုတ်စစ်ဆေးဖို့အတွက်မိတ်ချလာမျိုးမှရဲစခန်းမှာတီမှုတီခင်းအမှုဖွင့်ပြီးစုံစမ်းစစ်ဆေးနေကြောင်း DVB ရဲ့သတင်းတရက်မှာဖော်ပြထားပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတပုတ်ကတော့မြန်မာနှစ်ဆန်းတဲ့ရက်နေ့မနေ့ပိုင်းကဒဂုံတက္ကတူမဟုတ်ဦးကိုကြောင်းသားတမကအဖွဲ့ဝင်တွေကစီးနှစ်ပတ်ဖြန်းပြီးခွတ်တောင်းအလန်တော် site ထူကအလေးပြုခဲ့ပါတယ်။ နွေဦးတော်လာရင်အရင်အသက်ပေးပါဝင်ခဲ့တဲ့၎င်းတက်ကတူเจ้าသားတွေရဲ့သွေးဆက်တွေကိုရည်ရွယ်ပြီးအခုလိုဆေးနေပတ်ဖြန့်ရတာဖြစ်ကြောင်း၎င်းတက်ကတူเจ้าသားများတမကမှာအမှုဆောင်အဖွဲ့ဝင်တဟုတ်ကမည်စီမအို့ပြောပါတယ် เจ้าသားတွေရဲ့ပေးဆက်ခဲ့တဲ့သွေးဆက်တွေကိုทาวระตรีရရဲ့အニーနဲ့အခုလိုဆင်းပြန့်ပြန့်ရချင်းဖြစ်ပါတယ်လို့ဆိုပါရယ်စိတ္တာနာတိန်ထားချိန်မှာเจ้าသားသမက်ကပုံရိပ်တွေကိုဖြောက်ဖြတ်နေပေမဲ့လဲเจ้านายရန်တဝိတ်မှာတောင်းလံပြန်လဲဆိုင်ထူနိုင်မဲ့နည်းရတွေရောက်ရှိလာဖို့အတွက်ငင်းငင်းညာညာတိုက်ပွဲဝင်သွားရမယ်လို့เจ้าသားထုထန်ကိုဒဂုံတက်ကတူเจ้าသားများသမက်ကကတဲ့ရင်စကားပါထားပါရယ်ခင်ဗျာ နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မုံရွာမန္တလေးလမ်းမကြီးပေါ်မှာနိစန်းတရရနေ့ဧပြီ19ရက်နေ့မနေ့ပိုင်းကစစ်တာနာရှင်တိုက်ဖြတ်ရေးခြေတဆန္ဒပြခဲ့ကြတဲ့အကြောင်းသိရပါဗျာစစ်တာနာရှင်စနစ်တိုက်ဖြတ်ရေးလှုပ်ရှားမှုကိုမုံရွာပင်မတပိတ်ကအိုးဆောင်ပြုလုပ်ခဲ့တာဖြစ်ပြီးပြီးတူကကွယ်ရေးတပ်ဖွဲ့တွေကပြီးတူလူထုကိုလုံခြုံရေးပေးကာကကွယ်ဆောင်ရှောက်မှုတွေပြေးခဲ့ကြတဲ့အကြောင်းသိရှိရပါတယ်ခင်ဗျာ မီဇီမာရဲ့အေဘယ်လာ68ရက်နေ့မွန်လွယ်3日ချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြေစုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နေတဲ့တဲ့ကြံကဆလုပ်မြန်မာပြည်သူပြည်သားပေါင်းမိအန်ရဲ့အတွေ့အကြွေကနေခင်ွေပြီးလူလားတောင်းတနေတဲ့စန္ဒလေးတလုံးတဝရဲပြီးဝကြပါစေလို့ဆုမကောင်းတောင်းလိုက်ရပါတယ်ခင်ဗျာ